ဝေးရဝေးကြောင်ဂရိတွေအေးရအေးကြောင်ပြောခွင့်မရှိတဲ့ဆက်ဆံရေးမို့ဝေးရဝေးကြောင်နဲ့ပဲပြေးရပါတယ်ရှင်ငွေတွေအိမ်ပြေးတော့တိမ်မီနဲ့တိမ်ပြေးတွေအိမ်ပြန်တော့မျက်နှာမှာနဲ့ကျွန်တော်ကပင်လဲဆိုတော့မိုးရီလိုစုံတွေ့ပြီးကောင်းငင်လိုခွဲခွာခဲရခြင်းတွေတစ်ပင်လိုဝေစာပေါင်းဖက်ကြမယ်ဆိုပြီးတေးရွက်လိုကြွေဝေးလွင့်ွာခဲတာကိုအန်နေရနဲ့ကိုပြောနေတာကကျွန်တော်အလံတော်ပါပဲခြေအားခြေချောင်းတောင်းပန်စာမျိုးလဲတကူတကပို့ရမယ်အကွာဝေးမဟုတ်တလို့ငေးရငေးချောင်းကြည်နိုင်လောက်အောင်လဲမနီးတော့ပြေရပြေချောင်းပြောဖို့လဲမဖြစ်နိုင်တော့ဘူးဘယ်အချိန်ရိတ်လို့လို့ဒီအခက်ကိုပဲချိုးပြီးမိုးပါနောက်အပင်မှာတော့ဝေရစ်တာပဲမြင်ချင်တယ်တစုံစားကိုချင်းဝေးသွားတဲ့ခရီးကိုတပတ်တည်စိတ်နဲ့ပဲနီးရတဲ့အရေးကြုံတော့ဓာတ်ပုံဟာတက်လုံးပါပဲအရာရာပျော်ရွှင်အောင်မြင်ပါစေကျွန်တော်ကတော့ပြည့်၍သွားတဲ့မြေကဘာရဲ့ခေရစနစ်တစ်ခုကိုပြန်တည့်ပေးနိုင်ခဲ့သူလို့လို့လက်ဟာနေတဲ့ Venus ရဲ့ဘယ်ဘက်လက်ကလေးပြန်တည့်ပေးနိုင်ခဲ့သူလို့လို့ ਨੇ ပျော်ရွှင်စွာဘဝင်မြည်လောကကြီးတဲ့အပြုံးနှစ်ပွင့်ပြန်သူပွင့်စီခဲ့လိုက်ပါပြီကျွန်တော်တောင်းဝင်ကြည့်ပါတယ်နော်ပင်လေဆိုတဲ့အောင်မြင်သောမြစ်တူရဲ့အရက်မှာပျော်ရွှင်စီးဝင်နိုင်ပါစေဖြတ်မြင်ရတဲ့စိတ်ထဲကဖြတ်မြင်ရတဲ့ဇွန်ပန်းရုံဓာတ်ပုံလေးကတော့သူ့အတိုင်းပဲရှိပါစေတော့မလောင်ရင်ကမိကိုအရင်မြင်ရမပြူတဲ့မူခြေကန်အိတ်နေတဲ့တစ်တီတူးလိုကောင်တယောက်မျက်ရည်မူပြီးအိတ်ဖြစ်တဲ့ညတွေအတွင်းမှာပြန်ပြန်မြည်ရင်မခေါ်တဲ့အတန်မှာရောင်းရောင်းပြီးထူးမိရင်လဲလွလွလပ်လပ်ရေပါဘူးအတိတ်မှာတော့အနာဂတ်ကြောင်းအတူပြောကြပြီးအနာဂတ်မှာကြတော့အတိတ်ကြောင့်ပြန်ပြောမယ်နှကန်လေးပြစ်ဆုတ်ပါမှာ